유바마시 저너 망외 지도 추자 이 저너 소 면에 모에다 미마디 저너 고 부두마 오디 자마디 두마 유바가 공주에 바디 두마 센단 공태와시 ကုန်ခင်ခြင်းသည်သူ့ကိုအချင်းကြီးသူတွေများသည်ကျွန်တော်သူ့ကိုချိန်ပိုးနေတာကြပြီကျွန်တော်ဆိုသူရှိနေတယ်တော့မသိသူနဲ့ဆုံရင်ကျွန်တော်မှနေတရားမရှိသူ့ကိုချိန်ပိုးသူတွေများသည် ကျွန်တော်သူ့ကိုချိန်ပိုးနေတာကြပြီကျွန်တော်ဆိုသူရှိနေတယ်တော့မသိသူနဲ့ဆုံရင်ကျွန်တော်မှနေတရားမရှိသူ့ကိုချိန်ပိုးသူတွေများသည်တန်ရှိတဲ့ကြောင့်ဒီရဲ့နေရာတိုင်းမှာကျွန်တော်မျက်စိကိုကြိုးစားခဲ့ရင်သူမမြင်အောင်တော့ ကျွန်တော်ရဲ့အချင်းများထောင်ရာသိမ့်စီလိုက်ပါလိ။အိုးသူ့အတွက်ကျွန်တော်ရဲ့အချင်းများထောင်ရာသိမ့်စီလိုက်ပါ။